ဒီဇာဆင်မင်္ဂလာပါနေကောင်းပါလားရှေ့ကိုဒီဇာဆင်โอเคมาเยี่ยมมิงลาว่าจะนอนนี่ก็ไหนมาโอเคนี่ก็มาเลยตัวจมาปฐมาอุ้งมีชนะกะกูอาณาตั้งท่าได้สิทธะหาดีอัมตังกูยัดเสร็จจังจุดเด็ดเนาะอัมตังยัดเสร็จจังจุดเด็ดดีที่หาดีเชนี่เรียกกูปูปีรถตัวมีเดินลงสาวลาเราจมารู้ตัวลายอะไรตัวดีเชนี่เนี่ยปัตตาบีโอกูดีจ้าเซนยังมีเนี่ยตัวเชยังตีจมาเลยเช่นโอเคအဲ့အခက်ခဲတွေအကျက်အတဲတွေဖိအားတွေအများကြီးရှိလာတဲ့အခါမှာတကယ်ကိုမယူရဲဆန်ဆန်ပေါ့နော်တကယ်ဟိုအကျန်းဖက်အုပ်စုဆိုတဲ့ဇာတ်နဲ့အညီပဲနော်ဒါပိုးပြီးတော့ဒီရက်ဆက်မှုတွေရုပ်မာမှုတွေနော်ဒီစိတ်ရဆွေးမှုတွေလို့ဆိုပိုးပြီးတော့ချိုးဖောက်လာတယ်ပိုးပြီးတော့ကျူးလွန်လာတယ်ဆိုတော့ကျွန်တော်တို့နေ့စဉ်နဲ့အမျှပိုးတွေ့နေရတယ်ပေါ့ဗျာကျွန်တော်တို့အခုဆိုရင်ဟဲ့လားမြေပြင်ကဒီကျွန်တော်တို့စစ်ကြောင်းတွေကနေပြီးတော့ခြေဝါတွေပြည်သူအေးပါတွေကိုမီးရှို့တဲ့ပြည်သူအသက်တွေကိုဒီချက်ကလေးငက်ကလေးအသက်တွေပဲတက်တာတွေနဲ့အမျှဒါမြေပြင်ပေါ်လာလို့နေတချိန်ထဲမှာပဲကျွန်တော်တို့ဝေဟင်ကနေနေချောင်းကနေပြီးတော့ဗျာလူနေကြေးဝါကြီးတွေဗျာလူနေကြေးဝါတွေကိုဟဲ့လားအကြောင်းမဲ့အလက်ဟက်သက်ဟဲ့လားဒီနေချောင်းတွေပစ်တယ်ဆိုတာမျိုးတွေပေါ့ဗျာအဲ့ဒါနေ့စဉ်နဲ့အမျှဖြစ်နေတယ်နော်ကျွန်တော်တို့အာပုံစံမျိုးစုံပါပဲနော်ဒါလိုပဲကျွန်တော်တို့အခုအစိုးဆုံးဆိုရင်အားလုံးတည်ပြီးသားကျွန်တော်တို့အကျဉ်းထောင်တွေမှာအတ္တမဖန်ဆီးခံထားတဲ့ကျွန်တော်တို့ရဲ့ဒီနိုင်ငံရေးအကျဉ်းသားတွေကိုလည်းဟဲ့လားဒါကျွန်တော်တို့เนาะထောင်ထဲမှာပဲဒါရဲ့ဆက်ဆက်တက်ဖြတ်တယ်ဗျာနှိပ်ဆက်တယ်ဖမ်းဆီးတယ်ဆိုတာတွေอ่ะเนาะအဲ့တော့ပုံစံမျိုးစုံနဲ့ဖြစ်လာဒါပြောရရင်တော့ခုနပြောလို့ပဲဟိုဖိအားအကြက်တဲ့မျိုးစုံစိုက်ရောက်နေပြီဖြစ်တဲ့ဂျန်ဖက်စေုပ်စုအနေနဲ့ဒါဟိုခွေးယူများလို့ပေါ့ဗျာဟိုလိုကျွန်တော်ပြောကိုယ်ပြောရရင်တော့ပေါ့เนาะမဲမဲမြဟိုလိုက်ကြိုက်နေတယ်ဆိုတော့အတန်ကြာရလိုက်ဖောင်းနေတယ်ဆိုတော့เนาะအဲဒီခွေးယူများလို့เนาะဒီလိုပုံစံဖြစ်နေပြီလို့ကျွန်တော်ကပြောလို့ပါတယ်ခင်ဗျာဟုတ်ကဲ့ဒါပေမဲ့တစ်ဖက်မှာလည်းလူစုကတိတ်ကိုကြက်တဲခက်ခဲတဲ့အခြေအနေမျိုးတွေပိုးပြီးတော့ကြုံလာနေရပါတယ်ဥပမာဒီစားဝတ်နေရေးပိုးပြီးတော့ကုန်စည်နှုံးနေကြောင်ကြက်တဲတာဟုတ်လားဒီစားလူစားသုံးစီ73စီတွေကအစမတန်ဈေးဖြစ်တာပြင်ပြီးခဲ့တဲ့ပတ်တရားဆိုတော်လေးဒီအခြေအနေတွေခရဲရိုက်တာမျိုးဖြစ်ပါတယ်ဆိုဒီအခြေအနေဒီလိုဆိုးတွေကိုလူစုဘလောက်ထိကြာကြာတောက်ခံထားနိုင်မလဲဒီထက်ဘလို့ဆိုးတဲ့အခြေအနေမျိုးတွေကိုကြုံလာနိုင်မှာလဲကိုတေဇာဆန်းဘလို့မြင်ပါလဲရှင့်ဟုတ်ကဲ့ဒီတနေ့ခွဲအတွင်းမှာတော့ကျွန်တော်တို့နိုင်ငံရဲ့ဒီလူမှုရေးကျန်းမာရေးစီးပွားရေးပညာရေးဟဲ့လားတည်ငြိမ်အေးချမ်းစတဲ့ဒီလူမှုစီးပွားနယ်ပယ်အဆုံးတော့ဒါဇောက်ထိုးကြီးပေါ့နော်ဇောက်ထိုးမိုးမျော်ဇောက်ထိုးကျသွားတဲ့ဆိုတဲ့အနေထားပါပဲနော်ကျွန်တော်တို့အခုဆိုရင်အခြေခံစားဝတ်နေရေးကအစဟိုတော်တော်လေးကိုအခက်ခဲပေါ့နော်တွေ့နေရတယ်ကျွန်တော်တို့မျက်စိရှိမှပဲမြင်နေတွေ့နေရပေါ့ဗျာနော်လောင်စာစီပြဿနာနော်မြန်မာငွေကြေးအစမတန်ဖုံးပွားသွားတဲ့ပြဿနာစသဖြင့်ပေါ့နော်ဟိုစံစီစာစသဖြင့်ဒီအခြေခံဒီကုန်စည်စာရှားပါတဲ့ပြဿနာတွေမလောက်ငါတဲ့ပြဿနာတချို့နေရာတွေကျွန်တော်တို့ဒါပြတ်တောက်သွားပြီဆိုတော့အခြေအနေတွေပေါ့နော်အဲ့တော့ဒါတွေအားလုံးကတော့ဟိုကျွန်တော်တို့ပထမဆုံးတစ်ခုပြောဆိုတာကတော့ဗျာဒီလူမျိုးလူမှုစီးပွားရေးဒုက္ခမျိုးစုံရဲ့အဓိကအင်မစစ်မြစ်ပေါ့ပြေခန်းတဲ့ဇင်မြစ်ကဘာလဲဆိုတော့ကျွန်တော်တို့ဒါပြည်သူအလုံးဝကောင်းကောင်းကြီးသိကြတယ်ဒါတွေအလုံးရဲ့ဇင်မြစ်ဒီအကျန်းဖက်အာနာသိမ့်မှုနဲ့ဒီအကျန်းဖက်စေုပ်စုပဲဗျသူတို့ကြောင့်ဖြစ်တာအဲ့တော့ကျွန်တော်တို့ဒါကြောင့်လဲကျွန်တော်တို့လူတို့ကဒါတွေကိုလက်မခံပေတာကျွန်တော်တို့ရဲရဲတောက်စန့်ကျင်တွန်းလှန်နေကြတာအဲ့တော့ဒီလိုမျိုးတော်လှန်ရေးလုပ်တဲ့အခါမှာစန့်ကျင်အမှားလဲကျွန်တော်ပိုပြီးခက်ခဲစိန်ခေါ်မှုတွေတော့တွေ့ရတာပေါ့သို့တော့ကျွန်တော်တို့အမြဲတမ်းပြောတယ်ကျွန်တော်တို့ကဒီအာနာရှင်စနစ်ကိုတော်လှန်ဘူးဆိုရင်ဒီထက်ပိုပြီးတော့အခက်ခဲတွေကြုံတွေ့နိုင်နေဖြစ်တယ်။အဲ့တော့အာနာရှင်စနစ်ကိုတော်လန်ကြီးတစ်ခုလုပ်တယ်တော်လန်နေဆိုတာကတော့အခက်ခဲတွေအစိမပြေမှုတွေဒုက္ခရောက်တာတွေတွေ့တာရှိတာပေါ့။သို့တော့မတော်လန်ဘူးဆိုရင်ကြုံရမယ့်ပြဿနာတွေနောက်ဆက်တွဲဆိုးကျိုးတွေကပိုပြီးတော့ဆိုးဝါးတဲ့အတွက်ပိုပြီးတော့ပြင်းထန်တာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီတော်လန်ကြီးကိုဆင်နွှဲနေရခြင်းဖြစ်တယ်လို့ပြောလိုတယ်။နောက်အခုကြုံတွေ့နေရတဲ့ဒီလူမှုရေးစီးပွားရေးကျန်းမာရေးစတဲ့ဒုက္ခမျိုးစုံရဲ့လက်သည်တရားခံကလည်းဒီအကျန်းဖက်အာနာရှင်တွေသာဖြစ်တယ်ဒီအာနာသိမ့်မှုသာဖြစ်တယ်ဆိုတော့ပြောလိုတယ်ကျွန်တော်တို့ပြည်သူလူထုအနေနဲ့ရတော့ဗျာပြောရရင်တော့ဒါအဆိုးဆုံးသောအခြေအနေကိုဒါကြုံတွေ့နေရပြီလို့ပြောလိုတယ်အဲ့တော့ကျွန်တော်တို့ဟာလာဟိုပြောရရင်တော့ကြေးဝါတွေမိရှုခံရပြီနေစရာမရှိတော့ဘူးဟာလာစားဝတ်နေရေးခက်ခဲရောက်နေပြီအဲ့တော့ဒီအဆိုးဆုံးအခြေအနေတွေကိုကျွန်တော်တို့ကြုံဖြတ်ပြီးတော့ပဲကျွန်တော်တို့လိုရင်းနဲ့ပန်းတိုင်ကိုကျွန်တော်တို့ကဒါရောက်အောင်ချစ်တက်ရောက်ဖို့ပဲဖြစ်တယ်ချစ်တက်ကြရမှာပဲဖြစ်တယ်လို့ပြောလိုတယ်ဒါကြောင့်ကျွန်တော်တို့လူထုတဲ့လုံးဝဒီဒုက္ခတွေအပေါ်မှာဟဲ့လားเนาะကျွန်တော်တွေ့ဝေသွားတာမျိုးတုံဆိုင်သွားတာမျိုးเนาะဒီမကြည့်ပဲဒီဒုက္ခဆင်းရဲမျိုးစုံကိုကြော်ဖြတ်ပြီးတော့ပဲကျွန်တော်တို့လိုချင်တဲ့ပန်းနိုင်ကိုဒါအရောက်ချစ်တက်ကြဖို့ပဲဖြစ်တယ်လို့ကျွန်တော်ဒီနေရာကနေအဓိကအဲပြောလို့ပါတယ်ခင်ဗျဟုတ်ကဲ့
ကိုတေချာဆန်းကအခုနေဦးတော်လှန်ရေးဟလာဖက်ဒရယ်ပြည်ထောင်စုဒီမိုကရေစီပေါ်ပေါက်ရေးအတွက်ခီးတွေတွားနေတယ်လို့ကျမတို့သိထားရပါတယ်။ဆိုတော့ဒီခီးတွေအတွင်းမှာဒီတော်လှန်ရေးအတွက်ပေါ့နေဦးတော်လှန်ရေးအတွက်ဖက်ဒရယ်ပြည်ထောင်စုဒီမိုကရေစီနိုင်ငံတော်ကြီးအတွက်ဘလို့အတွေ့အကြုံတွေနဲ့ဘလို့သုံးသပ်ချက်တွေများရှိရခဲ့တာရှိပါလဲရှင့်ဟုတ်ကဲ့ဒီတော့ကျွန်တော်လေးသွားဖြစ်တယ်ပေါ့နော်ကျွန်တော်လေးသွားဖြစ်ပါတယ်ကျွန်တော်များများပေါ့နော်ဟိုမြို့နယ်တွေဆိုလည်းအများကြီးပေါ့ခရိုင်နေဒေသတွေတိုင်းဟိုပြည်နယ်တွေလည်းပေါ့နော်ဟိုရောက်ရှိခဲ့တာတွေရှိပါတယ်မကြီးအဲ့တော့ဒေသအစုံပေါ့လူမျိုးအနေနဲ့ပြောရင်လည်းလူမျိုးအဲပတူညီတဲ့လူမျိုးတွေနဲ့လည်းတွေ့ခဲ့တယ်ပေါ့နော်အဲကျွန်တော်တို့ဟိုတော်တော်လေးကိုအစုံပေါ့အမကြီးကျွန်တော်ဟိုတွေ့ခဲ့တဲ့ထက်မှာဆိုရင်လူအနေနဲ့ပြောမယ်ဆိုကျွန်တော်တာမန်ပြည်သူလူထုမျိုးစုံအဲကျွန်တော်တို့ဒီကျွန်တော်တို့ရဲ့ຫນွေဦးသူရဲကောင်းတွေပေါ့ PDF သူရဲကောင်းတွေပကဖဟလာ local RDF ဟော EAO เนาะတိုင်းရင်းသားဒေါ်လာရင်းအဖွဲ့အစည်းရเนาะစစ်စစ်တီတော်တွေသူရဲကောင်းတွေเนาะကျွန်တော်တို့လွတ်တော်ကိုယ်စားလှယ်တွေဗျာเนาะကျွန်တော်တို့ဒီဆရာနောက်ဆုံးဟိုဆရာတော်တန်ဃာတော်တွေအပါဝင်ပေါ့เนาะနောက်ဟိုဟိုအစုံပါပဲကျွန်တော်ဒီစီဝါရေးလုပ်ငန်းရှင်တို့တောင်းတသမားတွေအစားနောက်ဆုံးဂုံဂုံပြောရရင်ဟိုတရောင်းစားအစုံပေါ့เนาะကျွန်တော်တေချာဟိုဟိုတွေ့ပြစ်တယ်စကားပြောပြစ်တယ်အဓိကတော့ဒီပြည်သူတွေရဲ့ဒီပြောတဲ့အတန်စကားကိုနားထောင်ကြားရင်တာလည်းပါတာပေါ့ဗျာအဲ့တော့အမကြီးချုပ်ပြီးပြောရရင်တော့လေဒီအတွေ့အကြုံကနေကျွန်တော်ပြောနိုင်တာတော့ဗျာကျွန်တော်တို့ဒီတော်လန်ကြီးကကျွန်တော်တို့ပြည်သူတွေမုတ်ချနိုင်မဲ့ပွဲဖြစ်တယ်ဆိုတာတော့ကျွန်တော်ဒါပြောနိုင်တယ်မှာအဓိကချုပ်အတွေ့အကြုံကိုပြောရမယ်ဆိုရင်ဒီပွဲကကျွန်တော်တို့နိုင်မဲ့ပွဲပဲဗျာအကျန်းဖက်စိတ်အုပ်စုအနေနဲ့ကျွန်တော်တို့ဒီတော်လန်ကြီးကိုအနိုင်ယူနိုင်ဖို့ဆိုတာနံပါတ်1ရုပ်ဝတ္ထုပိုင်းအရာရောစိတ်ဓာတ်နဲ့ဒီခံယူချက်ဗျာအရာပါအလုံးဝလုံးဝမဖြစ်နိုင်တော့ဘူးဆိုတာလုံးဒါထင်ရှားပေါ်လွင်သွားပြီဗျဒါကျွန်တော်ရဲ့ဒီခီးစဉ်နေပေါ့နော်ဒီတွေ့ငါနေပြီကျွန်တော်အဓိကကောက်ချုကောက်ချက်ချနိုင်တာဒါရဲ့အမကြီးဒီပွဲကတော့ကျွန်တော်တို့မုတ်ချနိုင်မယ့်ပွဲဖြစ်တယ်အကျန်းဖက်စစ်ကောင်စီအနေနဲ့ကျွန်တော်တို့ပြည်သူတော်လှန်ကိုဘလို့မှဟန့်စရာတားဆီးနိုင်စရာအနိုင်အပိုင်းစိတ်ပိုင်းအရာလုံးဝမရှိတော့ဘူးဆိုတာအင်မတန်ထင်ရှားပေါ်လွင်နေသို့တော့ဘာတော့ရှိမလဲဆိုတော့ကျွန်တော်တို့ဒီအောင်မြင်မှုဒီတော်လန်ကြီးအောင်ွယ်ကိုရဖို့ဆိုတာကတော့အလွယ်ကူလေးနဲ့လွယ်လင့်တကူလေးနဲ့တော့ဖြစ်မှာမဟုတ်ဘူးပေါ့ဒီအတွက်ကျွန်တော်ဒီအောင်ွယ်အတွက်ကျွန်တော်တို့ထိုက်တန်တဲ့ရင်းအနှီးတွေပေါ့ဗျာထဲဝင်ပေးသမှုတွေတော့ရှိရလိမ့်မယ်ဆိုတာကတော့ဒါလေးအင်မတန်အဲ့တော့ဒီအတွက်ကျွန်တော်တို့အများရန်ပြောတယ်တို့ဒီတော်လန်ကြီးခီးတရက်ကိုဆင်နွှဲနေကြခြင်းဖြစ်တယ်ဒါကြောင့်တော်လန်ကြီးခီးနဲ့အညီဒါအခက်အခဲတွေပင်မဆင်းရဲမှုတွေဒါဒင်းချန်ပြည်နေမှာဖြစ်တယ်ဒါကိုကျွန်တော်တို့ကြိုတင်ညှောလင့်ထားမှာဖြစ်တယ်ကျွန်တော်တို့မှာစိန်ခေါ်မှုတွေအရင်းနှီးတွေရှိလိမ့်မယ်ကြီးလိမ့်မယ်နော်အဲဒီဒုက္ခတွေမျိုးစုံရောက်လိမ့်မယ်သို့တော့ဒါတွေအားလုံးကိုကျော်ဖြတ်ပြီးတော့ပဲကျွန်တော်တို့မျှော်ရည်တဲ့ဒီ Federal Democracy ပြည်ထောင်စုပေါ်ဗျာလူနဲ့လူချင်းတန်းတူဖြစ်တဲ့ဟာလာကျွန်တော်တို့တည်ငြိမ်တဲ့အေဂျင့်နဲ့နော်ကျွန်တော်တို့တာယာတဲ့နေစရာကောင်းတဲ့နေပြောတဲ့နိုင်ငံတော်အစ်တစ်ခုကိုဒီတော်လန်ကြီးအောင်ပွဲရနေပဲကျွန်တော်တို့ဒါအယယူဖို့ပဲဖြစ်တယ်လို့ကျွန်တော်ဒီနေရာကနေပြောလိုပါတယ်ဟုတ်ကဲ့ကိုတေဇာဆန်းပြောသွားသလိုပါပဲကျမတို့ဒီစစ်အာဏာရှင်ကိုဆန့်ကျင်တာတော့ပုံစံအမျိုးမျိုးနဲ့ကျမတို့တွေ့ရပါတယ်เนาะပြည်တွင်းနေမှာလဲလူငယ်တွေကခုချိန်ထိရရင်ရတယ်လို့ဆန္ဒပြကြတယ်ခုနကလို PDF လိုမျိုးပေါ့เนาะဒီလက်နက်ဆွဲကင်ပြီးတော့ခုခံစစ်တွေနဲ့เนาะထိုးစစ်တွေနဲ့ပြန်ပြီးခုခံနေကြတာရှိတယ်လို့ CDM လို့ပေါ့เนาะခုချိန်ထိ CDM တွေလုတ်ပြီးတော့တောင့်ထားကြတယ်လို့လူထုကလည်းရတဲ့နီလန်းနဲ့တော့ဒီစစ်အာဏာရှင်ကိုသူတို့ဖျောက်ချနိုင်ဖို့ခိုင်ခိုင်မာမာရှိရဲဆိုတာကိုဒီရင်းသားမကပြပကပအဖွဲ့စည်းတွေအားလုံးကလက်ခံထားကြပါတယ်။ဒါပေမဲ့ကိုတေစာဆန်းရီခုတစ်နှစ်ခွဲရှိလာခဲ့ပြီအာနာသိမ့်နာပေါ့နော်။ဆိုတော့ဒီຫນွေဦးတော်လန်ရေးရဲ့အလားအလာနဲ့ခမန်းချက်လည်းသိချင်ပါတယ်။ရှင်းရှင်းပြောရင်လူတွေကတော့ဟိုပန်းပြီပေါ့နော်။ပန်းတဲ့သဘောရှိလာတာပေါ့။ဆိုတော့ဒီတိုက်ပွဲတွေအချင်းချင်းတွေပေါ်မှာရောကိုတေစာဆန်းဘယ်လိုပြောနိုင်မလဲရှင်။ဟုတ်ကဲ့။ဟုတ်ကဲ့မိုင်။အဲ့တော့ဟိုလက်ရှိတော်လန်ရေးရဲ့လက်ရှိအခြေအနေနဲ့အလားအလာပေါ့နော်ခင်တနေခွဲတွေမှာကျွန်တော်တို့ပေးဆက်ရတဲ့အရင်းအနှီးတွေပေါ့အသက်တွေသွေးတွေချွေးတွေပြည်သူလူထုရဲ့အသက်အိုးအိမ်စီးစင်နေတယ်အများကြီးရှိခဲ့တယ်အဲ့တော့ပင်ပန်းကြတာဒုက္ခရောက်ကြတာတွေလည်းရှိတယ်အမကျွန်တော်တို့အားလုံးပေါ့ပြည်သူလူထုတရက်လုံးမှာဒီဒုက္ခအားလုံးကိုတာကျွန်တော်တို့နော်ဒီရှေ့တန်းကနေကြံ့ကြံ့ခံရင်ဆိုင်နေကြအဲ့တော့ဒါနဲ့ပတ်သက်ရင်ပထမဆုံးပြောဆိုတာကတော့ဗျကျွန်တော်တို့ဒီတော်လန်ကြီးကိုဘာကြောင့်ဆင်နွှဲနေရတယ်လဲဒီတနည်းပြောရင်ဒီတော်လန်ကြီးအတိတ်ပဲနှစ်သာရပေါ့ဗျာကျွန်တော်တို့တော်လန်ကြီးရရှင်းတယ်ကျွန်တော်တို့ဒီတော်လန်ကြီးဆိုဒီမှာနော်ဟိုဒီတာမန်မင်းပြောင်းမင်းလွယ်ဖြစ်ုံလောက်ကြီးဝဲတဲ့တော်လန်ကြီးမို့ကျွန်တော်တို့ကခစ်ပြောင်းစနစ်ပြောင်းကျွန်တော်တို့လိုချင်တာဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုဖြစ်တယ်ကျွန်တော်တို့ဒီဟာလာဒီစစ်တပ်ထာဝရကြီးစိုးရေးဝါဒစစ်တပ်ကနိုင်ငံရေးမှာအများအပြားပိုကြနေတဲ့ဝါဒ
စစ်အာဏာရှင်ဝါဒကိုကျွန်တော်တို့လုံးဝမလိုချင်တော့ဘူးပြဒါကျွန်တော်တို့မျိုးဆက်အတွင်းဒီနေ့ဆောင်ဆက်တဲ့လူတော်လှန်ရေးကြီးနဲ့အတူကျွန်တော်တို့ဒီအဲ့ဒီစစ်တပ်ထာဝရကြီးစိုးဘိုးကြရေးဝါဒကိုကျွန်တော်တို့ကဒါအမြင့်ဖြတ်တွန်းလှန်နေတာဖြစ်တယ်ကျွန်တော်တို့လိုချင်တာက